ကျွန်မအချစ်တင်တဲ့ဆက်လက်ပြီးရှင်းတာအာအဲလူးစ်လူးစ်ဆိုတာအချစ်နဲ့တူလို့ရှိရင်ပူပြီးပျော်တယ်တဲ့ပူပြီးလှတယ်တဲ့အဲ့တော့ဒါဓာတ်ပုံတွေကတတ်တယ်ပဲပေါ့သွားပြန်ရှိရင်အချစ်အသွားပြန်မရှိဘဲနဲ့တစ်ဖက်သက်ဆိုရင်ဒါအဝတ်ပေါ့နော်အဲအမကတော့အချစ်ကိုတွေ့ပါတယ်အာ2021မှာလားဒီမှာလားဒီမှာအချစ်တင်တဲ့ဆက်လက်ပြီးရှင်းပါအာချစ်ကြတာလေချစ်တင်တဲ့ဆက်လက်ရှင်းတယ်ဆိုတော့ချစ်ကြတာတွေ့ရင်များတော့အဲအဲ့ဒါတော့လူးစ်လူးစ်ကအချစ်နဲ့တူလို့ရှိရင်ပူပြီးပျော်တယ်တဲ့ပူပြီးလှတယ်တဲ့အဲ့တော့ဒါဓာတ်ပုံတွေကတတ်တယ်ပဲပေါ့ညာတယ်လေဘမေမိုင်းအချီးကိုစိတ်သက်သာစိတ်ဝင်စားဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ဒီလိုမျိုးရင်းပြီးတော့ကိုကတကယ်ချစ်တဲ့လူဆိုတော့လေအဲတကယ်မချစ်ဖ ೇನೆ တဲ့လူတယောက်ကိုလက်ခံမှုဆိုတာဘယ်လိုမှမဖြစ်နိုင်ဘူးပေါ့เนาะအဲ့တော့အဲတကယ်ချစ်တတ်ပါတယ်လို့အမအချစ်ဆိုတာအမပြောဘူးတယ်အာသွားပြန်ရှိရင်အချစ်အသွားပြန်မရှိဘဲနဲ့တစ်ဖက်သက်ဆိုရင်ဒါဝတ်ပေါ့เนาะအမကတော့အချစ်ကိုတွေ့ပါတယ်မိုင်းရဲ့ကြာချစ်တူရှိမှာတယ်အမရဲ့ပုံစံဒီတိုင်းမလာတော့ကွန်မြူနီတီမိုက်ကလီယာနေတော့ဝယ်လို့ဆိုတော့တယ်အမကဘယ်လိုဆိုအမအရန်ဟိုပုံမှန်အချိန်ဆိုလို့ရှိရင်အမက down တင် mount တင်နဲ့အာ all hit တောင်းချက်အဲ့လိုမျိုးဟိုအရန်မြန်မြန်တက်တက်လက်လက်ရှိတယ်ပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ရင်ထဲမှာကိုကအရန်မိမပီတာတဲ့စိတ်ကလေးရှိတော့ယောက်ျားပီတာတဲ့အမျိုးသားတယောက်ရဲ့ဘေးနားမှာကိုကမိမတကယ်ဖြစ်သွားတဲ့အချိန်အာဟိုမိမပီတာတဲ့ femininity ကိုပြန်ပြီးတော့ထုတ်ပေါ်ရတဲ့အချိန်ကဒါမိမတယောက်အတွက်အာဒီအချိန်လေးကဘယ်လိုပြောမလဲအဲဟိုนุ่ญเนี่ยเต็มมุ่ยเลยดีหาเลี้ยวสกะลงเนี่ยရှင်းပြလို့မရဒါပေမဲ့ဒီလိုမျိုးမိမတယောက်မိမပီတာတာကိုထုတ်ပြဖို့အတွက်ကကြတော့တကယ်ယောက်ျားတယောက်ကသူ့ရဲ့ယောက်ျားပီတာမှုဒီလိုပေါ့เนาะသူ့ရဲ့တီကြီးခံရမှုဆိုတာလည်းလူသေးတာပေါ့เนาะဟုတ်ကဲ့ပါသူ့ဆိုတာအမကိုကြည့်တော့ဒါအပြုံးလုပ်နေတဲ့ကလေးဆိုတော့ဒါအမကိုကြည့်ရင်မူတည်ရတာလည်းရှိတယ်ဒါအခုပေါ့ဒါကိုကချစ်တွေ့သွားပြီဆိုရင်အဲ့အဖကမူတည်ရနေတာပြူကြီးတော့ဘယ်လိုပြောကြည့်လို့အပြူကြီးပဲလीကူလည်းပြိုပြီးပဲဟာတယောက်တည်းပဲဟာချိန်တန်အိမ်ပြန်ပေါ့ဟုတ်ဘူးလားပိုင်နေရတာပါမဟုတ်တာဟုတ်တယ်လေလောကမှာဘယ်ရမှမမြဲဘူးเนาะဒီလိုတွေ့နိုင်ကွာလေနေတိုင်းချစ်နိုင်မှတစ်ခါတွေ့ရင်တစ်ခါပို့ချစ်နိုင်မှပဲချစ်သူလောက်ချင်လောက်တာကောင်းမယ်အဲမချစ်ဖဲနဲ့တယောက်နဲ့တယောက်နဲ့တစ်ချိန်လုံးတွေ့ပြီးတယောက်နဲ့တယောက်နဲ့စိတ်ဒုက္ခတွေပေးနေမယ်တယောက်နဲ့တယောက်နဲ့နှိပ်စက်နေမယ်တယောက်ကိုတယောက်ပို့ပြီးတော့စိတ်ညစ်အောင်လုပ်နေမယ်ဆိုလို့ရှင်ဒါချစ်တာမဟုတ်ဘူးအဲ့လိုမျိုးအချစ်တရားလဲရေရှည်မတည်မြဲဘူးပြီးတော့တန်ဖိုးလည်းမရှိဘူးပြီးတော့ချစ်ရတာမတန်ဘူးတယောက်နဲ့တယောက်နဲ့အများရန်တွေ့တိုင်းချစ်နေမှတွေ့တိုင်းတယောက်ကောင်းချိုးတယောက်လိုလားနေမှတယောက်အတွက်တယောက်ကကုညီပံပိုးပေးနေမှဒါဟာအချစ်ဆိုတဲ့တန်ဖိုးလေးကပို့ပြီးတော့ဟိုတန်ဖိုးမြင့်လာတယ်လို့မှတော့ထင်ပါတယ်အဲ့တော့အချစ်ကိုပဲဦးစားပေးပါဒါပေမဲ့အချစ်ကိုဦးစားပေးရဆိုတဲ့နေရာမှာကိုကိုကိုလည်းချစ်ဖို့မမေ့ပါနဲ့ကိုကိုကိုချစ်တတ်မှကိုကိုကိုတကယ်ချစ်တတ်မှကွာသူများကိုပြန်ပြီးတော့အချစ်တွေကိုဝေမျှပေးတဲ့အခါမှာဒီအချစ်ကပို့ပြီးတော့စစ်မှန်တယ်ကိုယ့်ဘက်ကိုမချစ်တတ်တဲ့အခါကြတဲ့အခါမှာကိုယ့်ဘက်ကလည်းချွန်ယွင်းနေမယ်ကိုယ့်ဘက်ကလည်းလိုအပ်နေမယ်အခါမှာပြန်ပြီးတဲ့အခါမှာအချစ်တွေကလိုအပ်တဲ့အချစ်တွေနဲ့အာမပြီးပြည့်စုံတဲ့အချစ်ဆိုတာမဖြစ်လာဘူးပေါ့နော်အမကတော့အဲ့လိုပဲထင်ပါတယ်ဟုတ်ကဲ့ပါကိုယ့်ကောက်ကဒါအချစ်ကြီးရတော့ပါပါတယ်ဟုတ်တယ်ဇွန်လန်လန်ကြီးရဲ့ချစ်လဲကြီးရဲ့အဲ့ဒါကြောင့်မလို့ဂျားထဲမှာအချိန်ကြီးအကြာကြီးလဲတယောက်ထဲလဲဖြတ်တန်းခဲ့ပါတယ်ဟုတ်ဒါလည်းအားလုံးသိပြီးသားပါအမအားလုံးပွင့်ပွင့်လင်းလင်းပြောလို့ရှိပါတယ်ဟုတ်